ဒီကောင်ဖြူစစ်တဲ့အကြောင်းရတော့တခြားမဟုတ်ဘူးလေးပါဆွဲလို့မတော်ပါဘူးလေးပါဆွဲလို့ရှိရင်ဆွဲနဲ့ဆွဲချင်းဆိုရင်နည်းနည်းဘူးဖြစ်နေတယ်နည်းနည်းလေးကြာမှဝီနဲ့ထွေတယ်အဲ့လိုမျိုးပေါ့အဲ့ကြောင့်ကျွန်တော်တို့ဒီကောင်ဖြူစစ်ရတာဖြူစေးရချင်းပြပါတယ်အဲ့ဒီကောင်ဖြူစေးရချင်းပြပါတယ်လေးပါဆွဲလို့ချက်ချင်းမတော်ပါဘူးနည်းနည်းလေးကြာမှထွေရလို့အော်ပြင်းနေတာပေါ့နော်လေးပါစီမမှန်လို့ဘာလို့ပြင်းနေရတာမှဒီကတော့ဒီကောင်မလဲဒီကောင်အမြန်လဲပေးပါဒီကောင်မလဲဘူးဆိုရင်ဒီထဲမှာဒီ air clay တော့မလဲဘူးဆိုရင်ဒီထဲမှာဖုံးလေးတအားများပါတယ်ဖုံးလေးပါတယ်နော်ပြောလေးထဲမှာပေါ်လေးတေးလေးပါပဲ nozzle လေးဝင်ပါမဝင်ပေးရပါတယ်အဲ့ဒီကောင်အခုကျွန်တော်ပြုတ်ပြီးတော့ဆေးပါပဲဟုတ်ကဲ့စကားလေးမယ်တော့ဟိုစင်လို့ကြီးမင်းလဲမယ်ဒီကောင်လဲမယ်လဲပါမယ်အခုလဲပါဒီကောင်လဲမယ်တယ်မယ်ပြီးလို့ရှိရင်ကျွန်တော်တို့အနီအမဲမှန်အောင်ထုတ်ပေါ့နော်အနှုတ်အမဲအဲ့တော့အနီထိုးမယ်အနီအမဲမှန်အောင်ထုတ်ပေါ့နော်ဒါမဲမြင်ရလားမသိဘူးဒီမှာမဲထုတ်ပြီးတော့အနီလည်းထုတ်ပြီးတော့ဒီမှာလို့ရှိရင်ချမယ်  ပြီးလို့ရှိရင်ဒီအကျိုးလေးနည်းနည်းဆွဲထုတ်လိုက်ပြီလေ
ဝင်ပြီဆိုရင်ဒီမှာပေါလေးတစ်ပုတ်ရှိတယ်ဒီနေ့မှာပေါလေးတစ်ပုတ်ရှိတယ်ဒီအဲ့ဒီပေါနဲ့အဲ့ဒီကောင်လေးနဲ့ခံရလို့အဲ့တော့ဘာထွေထူးလို့စဲမလို့သူကနေသူဝင်လို့ပြီးလို့ရှိတယ်မှာကွန်စီလေးတော့ဝင်သူဒီကောင်ပါတဲ့ကောင်တော့ကျွန်တော်မသုံးဒီကောင်နဲ့ညံတယ်ပါတဲ့ကောင်ကွန်စီထည့်တယ်ကွန်စီထည့်ပြီးလို့ရှိရင်ဒီကောင်ထဲမယ်ပြီးလို့ရှိရင်ဒီမှာကျူးထူးမယ်ကျူးထူးစဉ်ဒီကျူးကမျက်နှာပုံမှန်လေးဒီမှာအနီအမဲအဲ့လိုသွားတယ်ဗျအဲ့လိုပဲမှားတာအနီရယ်အမဲရယ်အနီရယ်အမဲအဲ့လိုပဲသွားတယ်မှာအနီရယ်အမဲโอเคပြီးပြီလားပြီးရှင်သူဟိုပါပေါ့စကားဖုံးစကားအဲ့လိုမျိုးပေါ့ပြီးလို့ရှင်ကွက်စီထည့်မယ်ဟုတ်ကဲ့ပါကျွန်တော်အခုလို့ကျွန်တော်လူပြနေတဲ့ဟာလေးကတာတဲ့ဆဲလေးတော့မဟုတ်ပါဘူးလာကျူပြီးတော့ပြောထားပါတယ်ဒီကောင်ထဲမယ်ကွက်စီလေးထဲမယ်ကွက်စီလေးထည့်ပြီးတော့ကွက်စီထည့်ပြီးဆိုတော့ဒီကောင်ထဲမယ်ဒီကောင်အဲ့လိုကွက်စီထည့်ပြီးလို့ရှိရင်ဒီမှာမူလီဆုံးမယ်မူလီဆိုပြီးလို့ရှိရင်ကျွန်တော်တို့ဒီမှာဒီကောင်လေးထည့်မယ်စီနည်းနည်းပြပါမယ်အပြားပလာဖမနေတယ်ဒီမှာကွန်စီတဝင်းရှိမယ်ဒီမှာဒီတောက်လေးရှိမယ်ဒီတောက်လေးထည့်မယ်စီနည်းနည်းပြမယ်ဒီလိုလေးထည့်မယ်ဒီကောထည့်မယ်မထည့်တော့ကျွန်တော်စီနည်းနည်းထည့်မယ်โอเคဒါပြီးတော့ဒီ second မှာထည့်မယ်ဒါလည်းပြီးတော့ဒီ second မှာထည့်မယ်ကျွန်တော်ဒီကောင်ထည့်ပါမယ်ကွင်းစီနဲ့ကောင်အောင်နော်အောင်မ
ကဲ့ဒီပါပြီ